ငင်းငင်းအမယူကြောင့်ယုံကြည်မှုပြောက်ခဲ့ပေမဲ့ကန်ကောင်းစွာနဲ့ဟီရိုစကားကိုရွေးချယ်မိတယ်။အမယူဟောင်းပြောက်တယ်လို့တန်ရာကနေအမယူမဖြစ်အောင်ကာကွယ်ပေးလို့ဟီရိုစကားကိုပဲယုံယုံကြည်ကြည်နဲ့လက်ဆက်ခံပြတယ်လေ။အစွမ်းချက်မော်လီကျူးချောင်မျိုးကြောင့်အမယူလုံးဝမရှိတော့ဘူး။အမယူကင်းတဲ့လပကျင်းအတွက်ယုံကြည်ခြင်းအပြည့်နဲ့ဟီရိုစကား ဆိုပါမယ်ရောင်မောင်60လေးကနိုဝင်ဘာလ9ရက်နေ့မနက်စင်နာရီအထိရေအတွက်ထောင်းနေရှိပြီးအသာစီးရနေပါတယ်။လက်ရှိအခြေအနေကပြောမယ်ဆိုရင်တော့ကျွန်တော်တို့လာရှိုးမျိုးကမဲဆန္ဒနဲ့တက်ကလည်းကျွန်တော်တို့ကောင်းပါတယ်။မဲဆန္ဒနဲ့နှစ်ကလည်းကောင်းပါတယ်။ပြည်သူလွတ်တော်ကလည်းကောင်းပါတယ်။အမျိုးသားလွတ်တော်ကတော့9မြို့နယ်ဖြစ်တဲ့အတွက်ကျန်တဲ့၄မြို့နယ်ကတော့မရသေးပါဘူး။လာရှိုးမျိုးအခြေအန
ลาชูมิวเนมาเลสิเฉิงที่เมซะละเยด่วนในเซ่ผิดกาอมยตาดิโมคราซีอภิเจ้าปาร์ตี้ แค่เมรี่เนี่ยเมียได้ด้วยอ่ะเบลูเปียวมันก็ปิดๆเดียวนึงเนี่ยเปียวจินน่ะတော့ကျွန်တော်ရင်ထဲရှိတဲ့အတိုင်ပြောရရင်တော့ပြောခြင်းနေတယ်ကျွန်တော်ပြောခြင်းနေတယ်ပြောဖို့လည်းများပါတယ်အခုမဲရလက်ဟာလာရှုမျိုးပေါ်အတွက်သာဖြစ်ပြီးမြို့နယ်အလံဝေးတဲ့ခြေရွာတွေတက်မတော်ပြည်သူစစ်အပါဝင်လက်နက်ကင်တွေလှုပ်ရှားတဲ့နယ်မြေတွေတဲကခြေရွာတွေရဲ့မဲရလက်တွေတော့မသိရသေးပါဘူး လက်ရှိအနေထားမှာတော့ပြည်နယ်လွတ်တော်မဲဆန္ဒနယ်အမှတ်1နှစ်နဲ့အမျိုးသားလွတ်တော်နေရာမှာပြိုင်ဘက်ပါတီတွေကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီ NLD ကမဲအရေအတွက်1000ဝန်းကျင်နဲ့အသာစီးရနေပြီးပြည်သူ့လွတ်တော်နေရာမှာတော့6000ကျော်အသာစီးရနေတယ်လို့သိရပါတယ်။နောက်ဆုံးရလဒ်ကတော့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကကြေညာပြီးမှသာအတည်ပြုလို့ရမှာဖြစ်ပါတယ်ရှင်။